မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာကျွန်တော် line account ဖွင့်ပုံဖွင့်နည်းကိုမိတ်ဆွေတို့မျှဝေသွားမှာဖြစ်ပါတယ် line application ကို2012ခုနှစ်မှာ line corporation ကနေပြီးတော့စတင်ဖြန့်ချိခဲ့တာဖြစ်ပါတယ်ခင်ဗျာ message ပို့နိုင်တယ်လို့ voice call video call တွေလည်းခေါ်နိုင်ပါတယ် photo တွေ video တွေ file တွေကိုလည်းပဲကျွန်တော်တို့ share လုပ်ရတဲ့ application တစ်ခုဖြစ်ပါတယ်ထိုင်းနိုင်ငံမှာအသုံးများပြီးတော့ဂျပန်နိုင်ငံမှာလည်းအသုံးများတဲ့ application ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီကနေ့ဖို့ line account ဘယ်လိုဖွင့်ရမလဲဆိုတာမိတ်ဆွေတို့ကိုမျှဝေတင်ပြသွားမှာဖြစ်ပါတယ်ခင်ဗျာပထမဦးစွာ Google Play Store ထဲကိုဝင်ရမှာဖြစ်ပါတယ်ဟုတ်ကဲ့ပြီးရင် Hori application လေးတွေရှာတဲ့ search box နေရာမှာ LINE line လို့ရိုက်ရှာမှာဖြစ်ပါတယ်ဟုတ်ကဲ့ Hori application ဖြစ်ပါတယ်ဒီ application လေးကိုမိတ်ဆွေတို့ဖုန်းထဲကို install သွင်းလိုက်ပါခင်ဗျာဟုတ်ကဲ့အခုဆိုရင်ကျွန်တော်ဖုန်းထဲကို line application လေးဟာ install သွင်းနေဖြစ်ပါတယ် install သွင်းချိန်မှာခဏတော့စောင့်အောင်မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဟောဒီနေရာမှာ open ဆိုတဲ့နေရာကိုနှိပ်မယ်ဆိုရင် application စီကိုတန်းပြီးရောက်သွားမှာဖြစ်ပါတယ်ကျွန်တော် back key နဲ့ပြန်ထွက်ပြီးတော့ကျွန်တော်ဖုန်းရဲ့ home screen ကနေပြီးတော့ဝင်ပြီးကြည့်မှာဖြစ်ပါတယ် application တွေကိုဝင်လိုက်ပါခင်ဗျာဒါဆိုရင်တော့ line application တွေကိုရောက်သွားပြီဖြစ်ပါတယ် sign up လုပ်ရမှာဖြစ်ပါတယ် sign up ကိုဝင်လိုက်ပါခင်ဗျာဟုတ်ကဲ့ပြီးရင် continue ကိုနှိပ်လိုက်ပါဒီနေရာမှာတော့ allow ကိုခွင့်ပြုပေးရမှာဖြစ်ပါတယ်ကိုနေတဲ့နိုင်ငံကိုရွေးပြီးတော့အသုံးပြုမဲ့ဖုန်းနံပါတ်ကိုရိုက်ထည့်ပေးလိုက်ပါပြီးရင်မြားစိမ်းလေးကိုဝင်လိုက်ပါခင်ဗျာဒီနေရာမှာတော့ okay ဆိုတဲ့နေရာကိုနှိပ်ပေးရမှာဖြစ်ပါတယ်ဟုတ်ကဲ့ဒီနေရာမှာတော့ line ကနေပြီးတော့ verification code 6လုံးပို့ပေးမှာဖြစ်ပါတယ်ဟုတ်ကဲ့ကုတ်ရောက်လာပြီဆိုရင်ဒီမှာ allow ကိုခွင့်ပြုပေးလိုက်ရင် auto ကုတ်တွေကိုထည့်သွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော် password မလုပ်သေးပဲနဲ့ create new account ဆိုပြီးတော့ account တစ်ခုလုပ်မှာဖြစ်ပါတယ်ဟုတ်ကဲ့ဒီနေရာမှာတော့ကျွန်တော်အသုံးပြုမဲ့ account တဲ့ရဲ့နာမည်ကိုကျွန်တော်ဒီမှာရိုက်ထည့်လိုက်ပါတယ်ခင်ဗျာပြီးရင်ကျွန်တော်ဓာတ်ပုံကိုလည်းပဲကျွန်တော်ရွေးချယ်လို့ရပါတယ်ကျွန်တော်ရှိပြီးသား select photo ဆိုတဲ့ဟာကိုရွေးချယ်လိုက်ပါတယ်ငါက gallery ထဲကကျွန်တော်ပုံတစ်ပုံကို profile ပုံဖြစ်အသုံးပြုမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပုံတစ်ပုံကိုကျွန်တော်ယူပြီးတော့ profile ပုံဖြစ်အသုံးပြုမှာဖြစ်ပါတယ်ဟုတ်ကဲ့ဒီနေရာမှာကျွန်တော်ပုံပြီးလို့ရှိရင်တော့ပုံကိုထည့်ပြီးပြီဆိုရင်တော့ dam ကိုနှိပ်လို့ရပါတယ်ဟုတ်ကဲ့ဒါဆိုရင်တော့ကျွန်တော်အကောင့်လေးမှာအမည်ရယ်ပုံရယ်ထည့်ပြီးပြီဖြစ်ပါတယ်password အသက်ရေးရမှာဖြစ်ပါတယ်ကျွန်တော် password ရွေးချယ်လိုက်ပါတယ်ခင်ဗျာpassword ကိုပြန်ပြီးတော့ retype ပြန်လုပ်ခိုင်းတာဖြစ်ပါတယ်အပေါ်က password တိုင်းပဲအောက်မှာမမှားအောင်ပြန်ရေးပြရမှာဖြစ်ပါတယ်ဟုတ်ကဲ့ password လို့ရေးပြီးဆိုရင်တော့ကျွန်တော်တို့အစိမ်းအောင်မြားလေးကိုဝင်လိုက်ပါခင်ဗျာဒီနေရာမှာလည်းဒီအစိမ်းအောင်မြားလေးနဲ့သင်္ကေတပြထားတဲ့နေရာကိုဝင်ရမှာဖြစ်ပါတယ်ပြီးရင် continue ကိုနှိပ်လိုက်ပါဟုတ်ကဲ့ဒီနေရာမှာတော့ allow ကိုခွင့်ပြုပေးရမှာဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင် line account ကိုတိစောက်နေဖြစ်ပါတယ်ခဏလောက်စောင့်ပေးရမှာဖြစ်ပါတယ်ခင်ဗျာadded to contact ဆိုတာကိုနှိပ်ပေးလိုက်ပါခင်ဗျာဒါဆိုရင်တော့ကျွန်တော်တို့ရဲ့ line account လေးဟာကျွန်တော်တို့အောင်မြင်စွာတိစောက်ပြီးပြီဖြစ်ပါတယ်ခင်ဗျာဒီဖို့ line account ဖွင့်နည်းကိုမိတ်ဆွေတို့မျှဝေတင်ပြလိုက်ရပါတယ်ဒီဗီဒီယိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ